ไปเลยเอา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 ไ
不要没没力。给，不要来表演来，要起来表演喏。我要了，不突然的要一把手的。我两个人来读。看一遍吧，你懂，公立部的表演就是来表演什么呀？ไคแมกสาดินสาเปยาฉีดาเลยครับเนี่ยเอ๊ะเมียมาเอเล่เปเล่นัดตะลิ้นเปเล่อาบาบินถ่านเนี่ยติจาเนี่ยครูอหมอกชิ้นเนี่ยတော့หมอกกันครูชิ้นเนี่ยတော့อาบาบินถ่านတော့ด้วยซิยาบิเปียโอ้ล่ะเลยเปียโอเคฟีดแบคแกดีจัดเตะตัดเนี่ยกုံติญชิ้นโหเลยเสียณีพี่แล้วโปรตะลงเปลี่ยนเลยกันพี่แล้วซาบิเปลี่ยนเลยยาชีว่าเลยเปียโอ้เลยครับกว่าเลยกันเลยกว่าเลยกันเลยกัดเลยกันเลยเปียกว่าแล้วกันเนี่ยกัดแล้วกันเนี่ยนัดลิ้นเปเลยป่ะเปียเนาะสวัสดีมิงลาบามิงลาบามิงลาบาขอเลยครับขอเลยแท้ဝင်ตัวได้ชิ้นอูเนาะกันลงไม่อยากอูลองเทินน่ะเปียเนาะปัญญาปี้วาซาเนี่ยเปอแท้อ่ะชิ้นอูหลุดเล่ไปกันว่าเลยเนาะนี่สิซาบิตีว่าเลยเปียออนี่พี่เปียเมมาปี้ตัดดิออนี่พี่เปียจิโอจิโอเปียวเฮ้ကတော့ပောက်ခွဲပြီဗျာပေးစက်ကတော့ဒုတိယဘွဲတော့ပောက်ခွဲပြီဥပြောင်းဝေးပောက်ခွဲပြီဗျာအလုံးမြင်တွေ့ရတဲ့အတိုင်းပဲဗျာနော်တူးလက်ပါဗျာတူးလက်ဝမ်းလက်ထင်တယ်ဩလက်တူးပါမလက်တူးပါဗျာမလက်ဝမ်းလက်ဝမ်းဥပြောင်းလက်ဝမ်းမှာဒီတက်ဒီနည်းနည်းများတော့လေဒီလိုပဲဗျနေရာကျင်းကျက်တဲ့အတွက်ကြောင့်လိုက်တည်းကတော့အဆင်ပြေတဲ့ကော်နာကနေလွှင့်ပေးနေရတယ်ဗျာနော်အကောင်ရှင်ရေးရင်ရတော့ဝင်ပေါ့နော်ချာယာဖိစီဘက်ကနေဘုဘကမြန်မာဘက်ကကျောင်းဆရာကြပါတယ်ဗျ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 ာစီးအောင်မထိပါဘူးဗျကျော်မင်းကျော်မင်းသူကျော်မင်းသူကျွန်တော်တို့မြန်မာ BNN စီကိန်းပွဲကနေမှပြန်လဲရောက်ရှိလာတာပူပူနွေ့နွေ့ပဲဖြစ်သေးတဲ့လက်ရွေးစင်နဲ့တလင်းပဲလေးနဲ့သုံးခြေကုန်တောင်ရဲစော်နဲ့ကြော်မင်းသူကျွန်တော်တို့ဟိုကြောင်းကြီးပေါ့နော်နဲ့သုံးပေါ့အမှတ်တူးလက်ဖြစ်သွားပြီပါနော်ပေါ်ပါလေဗျာဆက်ပါကြာဆက်ပါကြာဟာပေါ်လာပြီဝါပေါ်လာကျောင်းဆရာနဲ့တင်းပဲလေးအေးစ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 ေးအ
抓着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 贝利阿爸边上的感觉就最新的一遍然后第三场我不着关嘛别干嘛要你干嘛去我把你过来你都不会吧别闹他妈屁吧他妈屁吧妈哦对对对啊打不了两分钟对啊来后边来对我吧现在专门都跟我不打的我嘛飘来看嘛那玩住吧别看看这么压细吧一边喏台湾密码度吧好嘛呀好嘛中路呀中路呀工作了变白的变白的提供没好好的嘛我家里的变白的我就要公路这样吧，哎 ，AD 啊，公路这么来。我嘛，俺那公路嘛，咱们他妈，公路嘛，咱们他妈，马杜家那片片嘛，马杜家那嘛吧，喏。哦。王杜啊。我说明了吧。伢那个胖杜家的呀，就叫那叫不要么的家伙呢？你他妈，你那是阿贝南无人机。哈，高了呀，哥。妈妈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 啊混不有玩玩混不有咱们没出路线明白啊这太啊这公的东不有咱们没出路线明白啊这太啊这公的东不有看门没出路线明白超市太厉害吧太多叫陪不会的老美把人家说你过的过那个记不了给大家吧别然后油头不会啊留意见的不会有阿龙收入压力就能表现来了阿龙的表现压力
မကတော့1 2ပဲဗျာယမကွာဟုတ်တယ်ဗျာအားပေးကြမယ်ဗျာနော်ရပါပြီတော့ပါတယ်ဟာဘဲကုံနဲ့ဖမ်းသွားတာညာကုံနဲ့တင်တယ်ဘဲကုံနဲ့ဖမ်းတယ်ညာကုံနဲ့တင်တယ်ဘဲကုံနဲ့ဖမ်းပြီးညာကုံနဲ့တင်တယ်ဗျာနော်တည်သက်လပ်ပါလေကျောင်းဆရာရဲ့ဂုံစကေးတွေပါဗျာနော်ဂုံစကေးတွေပါကိုယ်နော်တည်သက်တော်တော်လပ်ပါဘောပါဘောမလားဘောမလားဖိရအောင်လာရအောင်ဟုတ်ကဲ့မနိုင်မှဖြစ်မှာပါအခုလိုက်ကြပါကြာကြာပါပြုတ်ကြဟုတ်တယ်ကျွန်တော်တို့အဲ့ဒါပြောပေးမယ်ဗျာနော်ဒီဘက်ကွင်းရောက်လာရင်ကျွန်တော်ပြောပေးမယ်ဘယ်လေးရဲ့ဂုံစားပေးရှိတာသိရဗျာနော်ကျွန်တော်နှစ်တစ်ပွဲအတွက်လည်းထိန်းထားတာတွေလည်းအများကြီးရှိတယ်ဗျာဒီလိုပဲနော်အဲ့ဒါလေးကတော့ကျွန်တော်တို့ညီကိုတွေအားပါပြင်ထမ်းပြီးပြောတော့နားလဲပါနော်စားဒီပဲစားဒီပဲစားဒီပဲအုတ်အုတ်ကိုယ်လည်းပြန်ဥပါမှာဗျာသူတို့ဥကိုလည်းပြန်ဥပါဘူးဘူးဘောကဘောကြတော့ဘောကမမီကဲမြန်မာလေးပြုံးမန်းလှနိုင်မလားတော့ကြည့်ကြမယ်ဗျာအားပေးကြမယ်နော်ဟိုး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 မြန်မာတူမြန်မာတူထိုင်းထိုင်းကမင်းကဘယ်ရောက်နေလိုက်မလို့လားဟိုရောက်နေတယ်မသိဘူးလေဟောမင်းကကိစ္စဟုတ်ပါတော့မင်္ဂလာပါကျွန်တော်ပွဲကဒီပွဲပြီးတာနဲ့စမယ်ထင်တယ်ဗျာနော်ဟုတ်ကဲ့ဥပဒေတော့တွေ့ရိုက်လို့ရပါတယ်ဗျာနော်ဖြစ်စ်ဘာလို့ဒီပွားပါလဲရောက်သွားမှာဟုတ်ပါလားဟုတ်ပါတယ်ဒီလိုလေကောင်းလေဝါအဘက်ကုန်တယ်ဗျာအမတူဝမ်းမလား1 2ပဲမလားဟောပါခေကုန်ပြည့်တယ်မှာနော်ဒီလိုလေခေကုန်ပြည့်တယ်မှာကောင်းလေဝါကျော်မင်းသူဂုံစကေးတွေရနော်အုတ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 ်အဲ့ဘာသာကားလည်းတော့မသိဘူးဗျာ။ထိုင်းကကံကံကြီးဥလို့ဟောတော့ကျွန်တော်တို့လည်းဘာမှမသိပဲပြန်ဥတယ်ဗျာ။ဟုတ်ကဲ့ဟုတ်ကဲ့လာကြပါဗျာ။နော်ပြန်ရှိပါလား။ပြန်ရူးရောင်း။ဘာသာဝဲလောင်းရင်တော်စင်တို့ကောင်းလေစက်ပေါက်လို့ရှိရင်ဘုန်းဆက်ပါဗျာနော်။ဥခံပြီးပြန်ပြီးတော့ပြန်အကုန်လုံးပြန်ဥခံပြီးဥခံဥခံဘာသူတော်ရဗျာနော်။โอ้โอ้มาแล้วไม่รู้ว่ะตูตะเปียนตูตะเปียนนี่วะอยู่ว่ะโอ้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 นั่นแหละกันกองโหลอย่ากันกองโหลอู้เปี่ยวเนี่ยตลอดจ้าเนี่ยถั่วว่ะเนี่ยชิงอ่ะเนาะกันกองโหลตลอดไลน์แคมเมราณะลงจ้านี่เนาะโหไม่รู้จะจ้านี่แหละบาไม่รู้เลยจ้ะဟုတ်ပါတော့ကိုရအောင်တော့တိတ်ရမှာပဲတော်တော်ကုတူကိုပြနေတာလားတဲ့ဟာကိုရအောင်ဟုတ်ပါပါဒီတော့တော့ဟာကောင်းပါလေဗျာနော်ကွင်းလေတော့ကလို့ပြောလို့ရတယ်ဗျာနော်ကွင်းလေတော့ကအတင်ကြံသွားတဲ့ချင်းကိုအဘက်ကဂျမ်းအားကိုးပြီးတော့ဂျမ်းစကေးနဲ့ခုံပြီးကန်သွားတဲ့အလုံးဗျာနော်။ကျောင်းဆရာပြင်ဆင်ချိန်မရလိုက်ဘူးဗျာနော်။ဝေးပါလေဗျာ။တော်တော်ကြီးကြည့်လို့ကျွန်မပြေဘူးလား။ချင်းစားလေးဝေးပါ။ဒီနေ့ဦးတော်ချမ်းမဲ့ပါတယ်။ဘယ်လိုချမ်းမဲ့ပါတာလဲမသိဘူး။ကိုလဲကိုလဲတော့ကောင်းပါလေဗျာမြန်မာအမတ်ဆက်လက်တားရှိပြီဗျာနော်ဟုတ်ကဲ့ပါဗျာဒီမင်းတို့ဒီကောင်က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 ဒီကောင်
အမတ်3 1မှာမြန်မာ3 time 1ပါဟုတ်ကဲ့ဝူးဝူးဆိုတာကျွန်တော်ဘာလဲမသိဘူးလားသူတို့ all လို့ကျွန်တော်လည်း like order ပါတောင်းတောင်ပျော်စီပြည့်စီပါ hey wayโอ้แล้วมันดีอยู่เนี่ยโอ้แล้วมันดีสู้ออกนี่ล่ะวุ๊บๆๆมาเป๊ะโหนี่กิโลไม่เอาล่ะเนี่ยเอ๊ะซาเบนโทกานี่จ้ะเนาะอารมณ์ยินไปครับเป๊ะเลเลียซาเบนเนี่ยมาแล้วโอ้มามาจ้ะเอ๊ะเนี่ยတိုင်းမောက်ခေါ်ထားမြင်ရပြဥဆောင်တော့မြန်မာဘက်ကအမတ်စတင်ပြီးဥဆောင်ဆောင်နေတယ်ဗျာနော်ဆက်လက်ရရှိပါပါလေအမတ်41နော်551အမတ်51ဖြစ်ပါပါပြီဗျာနော်ဟုတ်ကဲ့ခိုင်းစကားတက်တဲ့ညီကိုရှင်လည်းပြောပြပါအောင်ဗျာဥဥဆိုတာဘာလဲတော့ကျွန်တော်လည်းမသိဘူးဒီဘက်ကကန်ဂါနီအော်တန်ကြတော့ကျွန်တော်လည်းအဲ့တန်ပြအော်တာဗျာဟုတ်ပါတယ်ငါတို့နဲ့နေသားကွာဟုတ်ပါတယ်ဗျာဥခံပြီဥခံပြီဟဥခံပြီဆာဗင်ချိမတ်15 5 7မြန်မာ5ပါဗျာဝေးပါလေဗျာဝေးပါလေဗျာနော်ခိုင်းရတော့နည်းနည်းလေးခက်ခဲတွေ့နေတာမြင်ရတယ်ဗျာဆာဗင်မပေါက်တဲ့အတွက်ကြောင့်ရတာထိုးတာဒီမှာတော့နည်းနည်းလေးစိတ်လှုပ်ရှားမှုမြင်ရတယ်ဗျာနော်လေးလေးနိုင်ရမီဟုတ်ကဲ့ပါဥခံပြီဟေ့ရတယ်လေရတယ်လေဂုံဂုံချင်းချိတ်သွားတာဟုတ်ပါဘူးဘယ်လင်းနဲ့တွေ့ဟောပါလေအားပေးမယ်အားပေးမယ်အမ15စာပြင်ချိန်ပါဗျ15ပါဗျာဟာဘဲကုန်းတင်းနဲ့ညာကုန်းတင်းနဲ့ဘဲကုန်းဖတ်တယ်ကြာနေရရည်ကောင်းပါလေကွာကောင်းပါလေချိုးသားကစားနေပါလေနည်းနည်းလေးပါသွားလို့ကောင်းစရာဟောနည်းနည်းလေးပဲလို့ဆောင်းမင်းကောင်းစရာဘဲကုန်းဖတ်ပြီညာကုန်းပြန်တင်တဲ့ချိန်မှာတင်းရင်းလေးရဘဲကုန်းပါလာတော့ဘဲလေးလိုက်ထိတယ်ဗျာကုန်းနဲ့နော်မထိလိုက်ရတော့ကြောက်အဲ့တော့ဘယ်မှာရှိသေးပါဦးဗျာ။ Time 2မြန်မာ5ဖြစ်သွားပြီဗျာနော်။ဟုတ်ကဲ့။အုတ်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 ။အေး။ဟုတ်ကဲ့ပါလား။ကောင်းပါလေဗျာနော်။ကွာကြီးကိုဆွဲကံသွားတာဦးဗျာနော်။ဆွဲကံနေတာပါနော်။ကွာကြီးကိုနောက်စကင်းနဲ့ဒါဝင်ရေးဆွဲကံသွားတာပါဗျာ။ဘုဟာတော့ပြေပါလေဦးကောင်ကျေးဇူးပါဟုတ်ကဲ့ပါဗျာ။ဝမ်းကြီးအားလုံးပဲကျေးဇူးတင်ပါလေ။မဖိုက်တူးပါမင်းစောစောအေးဟာကောင်းပါတယ်ကွာကောင်းပါဟာဟာကောင်းပါလေကွာကောင်းပါလေကွာဟိုကောင်းတာတောင်းရနော်ကောင်းပါလေကွာတောင်းတာကြောက်เสียရပါဗျာတရေကြတောင်းလာနေပြီးတော့ပြန်ပြီးတော့ဂုံနဲ့ပြစ်တင်လိုက်တဲ့အလုံးကไฟโบยောက်ฉีลาไปเนี่ยเบลีเนเน่ล้อว่าล่ะเมียล่ะเปียกวยก็แล้วแฟนสันมูก็แล้วปิ้นทันลาอยู่อ่ะเนาะป่วยป่ะเปียเนาะไอ้ลงเล่ยาพี่เนาะโอเคป่ะคุณนิมิยยังมาป่วยมาลาดีป่ะโอ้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 ဒီအပင်းတွေရောကျေးဇူးပါ။ဒီရေကိုဘုရားနာမည်ကောင်းပါလေဗျာနော်။ပြန်ခံမှုကတော့ပြင်းထန်လာပြီဗျ။
5 2 5 2 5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 ကိုကြီးနဲ့တင်တာကြည့်ပါလားရတယ်လေဂုံနဲ့ထွန်းတာလေပါနဲ့ချင်းဟုတ်ဘယ်လေးဂုံနဲ့လိုက်ထိထားတယ်ဗျာနော်ကောင်းပါလေဗျာဘယ်လေးလိုက်ထိထားတယ်နော်ဟုတ်ကဲ့ပါဗျာတော့ကျတော့စားပေးပါကဲပျော်ရွှင်ရမယ်မြန်မာလေးပျော်ရွှင်ရမယ်ပွဲတစ်ပွဲတော့လာပြီဗျာဟာပါမလေဗျာဟောတော်တော်လှပနေပြီကနော်ကိုကခရိုကန်ချင်းနေဖြစ်တဲ့အတွက်ကြောင့်ကျွန်တော်ဇူးလေးကိုနည်းနည်းအပေါ်တင်ပေးမှာဗျာနော်ကဲအုံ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 ကောင်းပါလေဗျာအုံအုံမတ်ပိုက်တူးပါပိုက်တူးပါတောင်းတာစားပေးပါဗျာကိုလည်းမသိဘူးကိုယ်ကဥရောလိုက်ဥရောကိုလည်းမသိဘူးနင်းနေမကောင်းပါဘူးနော်မတ်ဖိုက်တူးပါပဲဗျဖိုက်တူးပါဗျာဆမ်းမไฟ2อ่ะดอกจ๋ารัว5หมัดไฮอ่ะวิเศษรัว5หมัดอ๋อเฮ้ยเดี๋ยวมาตัดแล้วอ่ะมาตัดวะพี่เปียเนาะจ้องมา5หมัด2ว่ะเปีย2ว่ะเปียเสียดูอ่ะเสียดูอ่ะอาเซียจ้องจ๋าจ้องมาท้ายบักก็นำมาป่ะกินลงชินน่ะเฮ้ยจ้องเดียวหลับป่ะเลยเปียเสียป่ะเปียกินลงเนาะอ๋อน้องพ่อจริงๆมิงลาป่ะแมวโซน่าเลยใส่กินน่ะตะลิ้นเบลี่ไม่กันไหนมาซุอ่ะเลยไม่ปูบาแล้วญีโกรุไอ้ปวยด้วยดุริยะสักกันเปลันဖြင့်จ้องเสียရဲ့ยักกันအမှတ်တစ်ခုလဲခြံထားသေးပါတယ်เนาะပြန်ပြီးမအောင်နဲ့လေတဲ့သူ့ကိုပြန်ဆောင်နေလို့ဖြစ်နေတယ်တဲ့ဟုတ်ကဲ့ပါဘာတို့ကတမရဆက်သွားပါတယ်เนาะ35 37ပါခိုင်းကနောက်တစ်မက်ဆက်လက်ရရှိတာတွေ့ရပါလေဗျဘူဇော်တော့အမတ်3 5ပါဗျအမတ်4 6ပါဗျ sorry ပေါင်းတယ်ကွာတင်တော့ကြောင်းပေါင်းပါလေဗျကိုကကိုမြန်မာလိုပဲအော်တော့မယ်ဗျာ။ပေါ့ပါလေဗျာ။ဘယ်လေးကန်တဲ့အလုံးလေးနော်။အချို့အလုံးလေးတွေလောနေတဲ့အလုံးလေးတို့လား။စကေးကြလေးဆွဲကန်နိုင်တော့။အမှားရင်မရှိ။တော်တော်။အဲ9ရပါဘူးလား။မတ်ကြီးရရှိမယ်ဆိုတော့တွေးမြင်နေရဗျာ။ကန်ပြီဗျာ။ရကန်။ဟာ။โปรแกรมมาไอ้ตรงเนาะโอ้ยโหล่ะโมยเนี่ยยัวล่ะวะโอ้ยยัวล่ะพี่ก็ซ่าโหล่ะพี่ทําเอาแล้วก็ไม่ได้เนี่ยไม่มาไม่เอาอ่ะโหล่ะพี่อาซิมีซูอ่ะดีซูมาโคตรไปเว้ยทุบเยอะทุบเยอะทุบเยอะ
哦妈的呀好的教你了呗哦妈的呀那我怎么教你啊牛哦你刚才把它开了没有家伙公司给阿伯给曝光了公司阿伯给曝光了对呀没有公司阿伯呀啊要得要得要得高马这边别离了那高马这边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 高马干啥别嘞变回娃娃了别弄不说弄他妈个不这么不能的娃娃了别回娃娃了别回娃娃了别别把这么说的压制吧别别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 看你吧好吗这边李丹呢好吗这边我也要看看我的 PV边产的不够要是来一遍的快变杀一遍的三万后别麻烦的麦看一遍吧替我哎专门都已经买的不替我买我塞班吗帮你差别的啊帮来了我哇来这么他他来这边了那快塞班吗欢迎你阿贝你的下交南亚米的顾问的接触这么一遍你这边的这钢铁的白的钢铁的好的空空叫其实能叫这个风采比吧三万块吧买个肉肉你这边呢北里沙泡你这边不用了没有哎北里干来路白度啊也用你话的呀滚来老的滚这都围这边呢滚你明了吧呀滚你张老路你妈今天烧的路肉我也多开路肉没有呀老路拿来比吧呀呢还有文艺多开流行就能当啥都里面边了所以跟偏跟龙梅一样边了帮你帮你帮你我不知道跟我一样了我不知道跟我一样了没再帮拜拜帮你哇哎哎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 哎
မြန်မာတုံးမတာနဲ့အိတ်ဖိုင်နဲ့ကွင်းချင်းသွားပါပြီဗျာနော်ခုဆိုရင်တော့လပ်ပတ်တည်တတ်တဲ့ဂုံအတင်စကေးတွေနဲ့ဂုံအကန်စကေးတွေကိုမြင်တွေ့နေရပြီဗျာကောင်းစရာတော့ခုဆိုရင်ဘဲဂုံညာဂုံစကေးတွေနဲ့မြန်မာပြည်ထောင်ကအပင်မှုတော့ကျင်းနေစေခဲ့ပြီဗျာအားမပါဗျာနော်ဒီကောဟုတ်ဟုတ်ဟုတ်အရှင်မခင်ငါမပါငါမပါဘောကြီးကြောင်းစရာဘောပဲဘိုးကြီးအားလုံးမင်္ဂလာပါဟာဒါပဲဟုတ်ပါဘူးကျွန်တော်တို့မြန်မာညီကို3ယောက်ဟိုဟာလေးချမ်းသာဟောဟာဂျန်လာဘွဲရှိသေးတယ်ဂျန်လာတူဝန်ကောင်းပြီဘွဲအဲ့ဒါရှိသေးတယ်အဲ့ဒါပြီးလို့ပြီးလို့ရှိရင်ကျွန်တော်တို့ပြူပွဲဆက်တယ်မယ်ဟိုင်းမြန်မာနင်းနေကဘောကြီးနဲ့ကြောင်းစရာနဲ့ဟိုကအစီဘက်ကဲပွဲပြန်လဲစပြီဗျာနော်ဟုတ်ပါရဲ့ကောင်းတယ်ကွာစပြီဘုံတက်ကလင်းကြီးအဘက်ကဂုံစကေးတော်တော်ကောင်းတာပဲကွာစော်ဒီပဲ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 ဘယ်စော်ဒီပဲအဲ့ရစော်ဒီပဲမြန်မာအမတ်ဆက်တဲ့ရရှိပါလေဗျာအမတ်နိုင်ဖိုက်ပါဗျာအမတ်ပါမြန်မာလေးမဲ့အသာရရှိတာပါနိုင်ဖိုက်ပါโอเคကိုလိုက်ရေးဟာဟာရှင်လည်းကိုတုံနေပဲကွာမတ်ဖိုက်နိုင်ပါဗျာဦးဆိုတော့တမျိုးကစားနေရတွေ့ရဗျကျော်မင်းသူနဲ့ចောင်းဆရာနဲ့ပဲနှစ်ယောက်ဖမ်းပြီးဆော့နေတော့မြင်ရတယ်ဗျ꽌တိ꽌တိအုတ်အုတ်ထူလာထူလာထူလာကျောင်းရဘဲကုံကြီးရနော်ဘဲကုံညာကုံကြီးရ sorry ပဲထိုင်နေတဲ့လူတွေအားလုံးကအပေါ်နည်းနည်းလေးမော့သွားမြောက်သွားတယ်ဗျာဒီလိုလေးမော့သွားတယ်ဗျာဘယ်လိုဖြစ်ကြတာထိုင်နေတဲ့လူတွေကြည့်လိုက်တယ်ခေါင်းလေးတွေရောဖင်လေးတွေရောဒီလိုလေးနည်းနည်းလေးမြောက်သွားတယ်မန်နေပါသွားကြဗျာခြေလုံးနှိမ်သွားတော့ sorry ပဲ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 ကောင်းမင်းတို့ဒီနေ့ဘယ်လေးရရကတော့လပတည်တတ်ခဲ့ပြီဗျာဟမ်ဦးမမကြံသေးတယ်ယူမသွားနဲ့တော့ငါလည်းအဲ့ဒါပဲကြံတော့တရားပဲစားလပတည်တတ်ခဲ့ပြီဗျာဟေးဟေးအားရကောင်းပါလေကွာအဘက်ကဟာအဘက်ကဟဲ့ဗီဒီယိုပေးအဘက်ကုံစတိရတော်တော်ကောင်းလာတော့အမတ်ဖိုက်ပြီလားဖိုက်နိုင်ပါဗျာနော်အမတ်ငါးအမတ်လေးမှတ်ပါဥပါရဲကိုစိတ်ချပါကောင်းပါလေကွာအရှိကိုတိုးကောက်ပါနော်စာဒီပဲစာဒီပဲဟောရှိတိုးဆဲကွာနော်ကောင်းတယ်ကွာအမတ်မထင်ရှေ့ဖြုတ်ချင်းအဖြစ်စန္ဒာပွိုင်းထိုးလိုက်တာကိုကြောင်းစရာတက်ကောက်ရတယ်ဗျာနော်ဟေးဘီမင်းအောင်ဟာအဘိုးဘိုးကဘာလို့လဲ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 နေကွာဝါလို့ကွာဝါလို့ကောင်းတယ်သားလေးကောင်းတယ်အေးဆက်ရအောင်အေးဆက်အေးဆက်မတ်ရအများကြီးခွာထားတယ်အေးဆက်မတ်စစ်နိုင်ပါ
เนาะซาเปกโกน้องเสียโทรนี่ล่ะนี่ภิกษุเบลีอ่ะนี่ภิกษุเปลี่ยนเลยอยู่โทรมาอูช่วยอ่ะมั้ยภิกษุก้าวเลยกว่าซาเปกอ่ะแหละเวรแล้วกว่าบิ๊กโดจอมเมนดูอ่ะเลยเยอะนะတော့ဟုတ်ပါတယ်ဗျจอมเมนดูเนี่ยนัดเล่นเบลีก็တော့လက်ရှိမှာซีเกมเปลี่ยนท่าได้လေရွေးစင်နေပါဗျဝေးဝေးခန်းစားပေးဝေးသွားပါဗျခန်းစစ်ပါဗျဟုတ်တယ်ပါအဲ့ဒီအရင်ကောင်းတယ်ဗျဒါပေရောတက်ချင်းရောဟိုကောင်းလေဟိုဘက်ကလည်းဝုတ်ဝုတ်ဆိုတော့အတန်နဲ့အညီရိုးကိုအုံးကလေးတိုင်းကလေးပဲဗျာနော်ကန်လာပြီးတော့စစ်နိုင်ပါလားနော်ဒီကွဲလာစစ်နိုင်ပါလားနော်ခိုင်းစစ်မှန်လားဒီလိုမျိုးပါမတ်စစ်နိုင်ပါဟုတ်တယ်ဗျာဟုတ်ပါဘူးကောင်းပါလေဗျာကောင်းပါဗျာမဆဘာနိုင်ပါဗျာစပီကာကြိုးတွေကောင်းပါပြီလားဟုတ်ကဲ့စပီကာကြိုးဒီဘွဲမှာနည်းနည်းလေးခဲပြန်တို့ထားတဲ့ညီကိုတို့ကြီးကောင်းလို့စပီကာဟာကောင်းပါလေကြောင်းကြာအစရတော့အခုဆိုရင်တော့ကြောင်းဆရာဟိုအော်တဲ့ပုံစံမျိုးနဲ့ကြည့်သွားတော့မြင်ရပါတယ်ဗျာလိုက်ပြီးသွားတော့ပြန်ကြည့်ပါဗျာဒီအမှတ်မှာနော်ကြောင်းကြာဒီလုံးဖမ်းသွားတော့တေသတယ်ဗျာနော်လက်တင်သွားတာလေအာမေ့ပြီ ქვენ နဲ့သွားပြီ7 9မှာ7 9မှာဟုတ်ကဲ့ခိုင်း9မှာမြန်မာ9မှာပါโกติงโกโกติงโกโกติงโกเอ้ปูโซเนาะญาม่าตะลุงแล้วอามาเวียนชื่ออะไรเจ้าไผ่แม่ก็ไผ่อ่ะ10มา9มาก่อนก้องดิก้องดิตาดิก้องดิกว่าဒီဘက်လက်ပြဟဲ့ဒီဘက်လက်ပြဟဲ့ဒီဘက်လက်ပြမြန်မာငါဒီကမြန်ဒီဘက်လက်ပြအပေါ်လက်ကြီးဟဲ့အတော်စီကရောဘင်းတော်စီပါလို့တော့မြန်မာနဲ့ကြောက်သွားလိုက်နေတယ်နော်ဟာညီတွေကြောက်တယ်ဟာတမတ်ပဲပိုက်ပါပြတ်သွားမယ်ပိုက်ပါပြတ်ကျသွားမယ်ไปบ่เป็ดบ่วามะตะไคไปบ่เป็ดบ่วามะตะไคจีโลอ่ะတော့เฮลีเนี่ยกันนี้เนี่ยจีโลอ่ะတော့ไปบ่เป็ดบ่วามะมาโซเนาะโหแล้วอยู่แล้วมาอาเปเนี่ยปริศน์ดิอารมณ์อําเลออู้หยังจนหาที่ตัวมาแล้วทายน้องเนี่ยก็ได้จีก้าวนะဟုတ်ပါပါစိတ်ဆဲတာအမတ်တက်ဝါကြီးခုနတမတ်တက်ဝါကြီးသူ့ကျင်ဘိုးရလဲကောဝဲရလဲကောပါနော်အိတ်နိုင်ပါကောင်းတယ်ကွာဘူဇော်တော့ညီမအတင်းရဲ့တင်ချင်းတွေမာရင်ရှိတဲ့အတွက်ခိုင်းရအမတ်တွေဆက်လက်ရရှိပြီးတော့ခိုင်းကိုမတ်ညီမကိုမတ်နဲ့မတ်တူညီနေပြီဗျာနော်ကောင်းတယ်ကွာကျောင်းမကြရကြတော့
ုံတော့ဒိုင်းရတော့ဇက်တက်အမတ်တက်တာမြင်နေရပြီဗျာနော်အမတ်လက်နိုင်မှာဒိုင်းဆမ်မညီမကိုမပါဗျာဘိုးရွင်အတန်ကြောင်းပျောက်တော့မယ်ကျွန်တော်တို့လည်းအဲ့ဒါပြင်းပြီးတော့အော်ထုတ်ပေးနေရပဲဗျာတင်းကြီးနေပါပါသွားပါတော့ငနေပြီဘာမှလုပ်လို့မရဘူးအော်ပြင်ပါအော်ရပါဆောင်းဘောလိုက်တဲ့ကြံကျက်ဗျာအောင်းလိုက်တဲ့ကြံကျက်ပါဗျာနော်ဒါပြင်ချိတ်မတ်နိုင်လက်ပါဘွားလေးရွာသွားဘွားကျစီရလက်နေကောင်းလေးပြည့်ရောချင်ဘွားကောင်းရပါသူပြောင်းရမကောင်းသေးပါဘူးကောင်းမင်းတော့ကောင်းလိုက်ရစားပဲဟာနေတယ်ကိုးသွားပါဗျာကောင်းတယ်ကောင်းတယ်ကောင်းတယ်ဘွားပဲထိုးတာလေးတော့တော်တော်ကိုကောင်းတယ်ဗျာမှားရဗျာနော်အမတ်ရပြီထင်တာဝေးသွားတယ်ဗျာအမတ်လက်နိုင်ပါအောင်ပါလေဗျာတော်မင်းသူတင်ရင်နည်းနည်းလေးကွာတော့ပဲလေးဖြစ်ပြီးကန်သွားတာမြင်ရတယ်ဗျာနော်ဇနဝဲဖြစ်ပါလေဗျာနော်ဒီဝဲကြီးဇနဝဲလာပါတယ်မလန်နိုင်စာပင်ချိန်ပါဗျာဒီဘက်ပြင်ဟိုဟာပြန်လွှမ်းနေအစီအဘကောင်းလီနှစ်တက်ကောင်းရယ်အနှစ်တက်ဟုတ်တယ်ကောင်းတယ်ကွာဟုတ်ကောင်းပါလေကွာနော်ကောင်းပါလေဗျကောင်းပါလေဗျပြည့်တက်ကြားလေးရနော်အပတ်ကဂုံတကေးရတော့တော်တော်ချီးကျူးဖို့ကောင်းပါလေဗျာနော်ဒါကောင်းတော့ကောင်းအောင်ပြောရမှာပဲဗျာနော်တော့ကောင်းပါပြည့်တက်ကြားလေးကနေလိုက်ပြီးတော့ခြေတော်ထည့်ပြီးတော့ခြေတော်တစ်ချောင်းပြည့်တက်ကြားလေးကိုလိုက်ထည့်ပြီးတော့ပြန်တင်တဲ့အလုံးကအစေးရဲ့မခလိုကန်ချင်းလေးကိုကွက်တိရောက်တယ်ဗျာနော်အစေးရဲ့ကန်ချတဲ့တက်ချင်းရလေမင်းကတင်လို့မရတော့ဘူးဟမ်မရတော့မင်းတူလေးဘာလို့ဝမ်းပါဘယ်လေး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 ဂျော်ဝီနိုင်ဝမ်းပါဂျော်ဝီဟုတ်ပါတော့ပါသွားလို့ရှိရင်ဒီကိုယ်နဲ့လိုက်ကြည့်ရအောင်ဘယ်တော့ကြာပါလဲခွားရည်လည်းကြီးလို့ရတယ်ဒီကိုယ်နဲ့ကြောက်လိုက်ကြည့်မလွယ်တော့ဘူးနိုင်ဝမ်းပါဗျကိုယ်နေလည်းတီးကုန်ဗျတော်စင်ကျွန်တော်အောက်မှာရှိပါလေဗျာနော်လိုက်အဘက်ကဂုံစကိတူကောင်းတာဟုတ်လားဒီကကိုယ်ပူကောင်းတယ်ဂုံပူကောင်းတာနော်ပူတယ်ပူကောင်းတယ်အဲ့လေအစစ်ထက်ပူကောင်းဟေးကောင်းကြီးဟေးဝမ်းနိုင်ပါဘာကျွန်တော်ကင်မရာညီနေထားပါလေဗျာဘယ်မှမလုပ်ပါဘူးကောင်းပါလေကွာကျောင်းစရာတင်ချင်းတော်တော်ကောင်းပါလေနော်တော်ကောင်းပါလေဟောကကျောင်းမင်းသူဖတ်စဘောတော့ကိုလမ်းကြီးໃຫຍ່သွားတော့ကျောင်းစရာတော့ပြန်ဘက်လင်းနဲ့ဂုံနဲ့ပြန်တင်လိုက်တော့ကြည်နေရပဲဗျာနော်ကကတော်ကောင်းတယ်ဝါကကဲမြန်မာကတော့ကမတ်ဆက်တက်ပါပြီဗျာနော်အမတ်လက်ဝမ်းပါလက်ဝမ်းပါနော်ကောင်းကြောင်ကမရပါဘူးဟောအပတ်ကုန်ကြီးရောဟောဝမ်းကြီးရပါအပတ်ကကုန်ကြောပေါ့နော်မဝမ်းလက်ပါငြိမ်နေရမယ်ကွာအဘက်ရှူထိုးလို့ကမလွယ်ဘူးကွာ
啊，那奥马国际站呢？湖广呢？到这呢？延平那边来，是咱的拉铁呢？讲。啊，办呢？过处呢？八多嘞的，你给我打完我吧，别呢。哎，亲啊，别提我，没要我嘛。过年天，这边我点了，这边人家没穿。不提我也是路线，过年别提我呀。好嘞。好那边专门对联的你说干嘛呀现在你会这么漂亮的哎哎你也白靠三倍的龙王了这是高过老板被打开比票买住买玩欧巴呀你用你那亲眼干的没带不见妈妈你看不妈妈哦哎呀哇哦啊这个变成木变成哪边呢帮忙的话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 拜拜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 他们要把这毛勒勒啊捏出来啊。今年内瓜呢？今年内内瓜。马皮的五，买猪肝买几条？还他妈这多少呗？那买猪肝嘛，这家伙可是我来比吧，好嘞。玩猪啊！买什么？这呢，外边。三十万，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 
哎，我嘞，爷嘞咯，养你家皮皮啊，俺们家鸡缸那边喏。那边喏，保定那边呀，定那边啦，就带了定那带啥过去，没人喏，就那吃嘛吧，哎，没米肉喏，对，没米肉吧，乌的保定那边定的没米肉吧，乌的就那喏，我那边喏嘛啦，嗯，那边嘛嘞，我那边就。哎，这边呢，这边搞了，十多万出来，啊，真的酷，啊，不要，真正差哪呢，对吧？对，上面多个，公司那边是给我了，对面也我去这边。那那里管喏，那那里吧管，俺说东家管嘛，说你路呀，那哎龙啊喏，不表喏，咱说东家管管嘛，说你路呀，哎龙啊，哎嘞，那我这俺说东家管嘛，说哎龙啊，你路呀喏，光来着我。小明都拿过，难抽了起码了，围着了明那边呢，我们多吧那边呢。哎，对，杨姐，包了不？包了不？好嘞，好嘞，把票 S A， 你过来 S A。来靠的。不要摘呢，阿妹妹好点了，就那欧拉阿妹妹了，哈哈哈。娘娘山那玻璃的玻璃了，娘娘山那玻璃的玻璃了，别再羡慕，要起来别别别。谁那八卦了？奶奶俺爹现在碰上了米来了，别那掉那掉过，干米掉没了，这这多给的别那。十多万，三两百吧。棉麻噶咯，阿妹子两百，也是外边。抱来我。抱来抱来，是阿弟啊。抱来抱来，爱啥比多少抱呢？喏，看切开一下喏。
ဝီနော်ထိုင်းမပြီးပါဘူးအဲ့တော့ကောင်းတယ်ဗျာဂုံနဲ့ဂုံနဲ့ပြစ်ထိုးတဲ့ပုံစံမျိုးပေါ့ပရီစတင်ပရီစတင်ကန်တဲ့ပုံစံမျိုးဂုံနဲ့ပြစ်ထိုးသလိုလိုပါလိုနဲ့ဂုံကိုပြန်ချိတ်ပြီးတော့ပိုက်ရှိကိုချိတ်ပြီးချလိုက်တာမှာနဲသွားတာဗျာနော်ဟာကောင်းလိုက်လေကွာအဲဂိုင်းဆိုင်မှုကတော့ပုံမပြင်းထန်သွားပြီဗျာဟောအော်နဲ့ကျူးစင်းသွားပြီညီကိုတို့နော်ဝက်ဆက်ကတော့ရှည်သွားပြီဗျာနော်စိတ်ဓာတ်စိတ်ဓာတ်ကြောင်းကြထိုးတဲ့စာပေကိုဘောကပြန်ထိုးပြန်တရားနှစ်ယောက်ထက်ဖမ်းမှန်းသိလို့အေးအဲ့လိုဝင်ကောက်မှာရောတင်းကြီးမကြည့်တဲ့လို့ကျော်မင်းသူစူးစမ်းပြီးတော့လိုက်ပြီးတော့ဖြစ်ကြံပေးတာပဲဗျာနော်ဟောရောင်းပြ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 ောင်းသူလည်းပန်းနဲ့ကြီးသားရပါပါနော်ဘာသာစာရင်ချင်းလက်တူပါဒိုင်ခုံနဲ့ဘာမှမဆိုင်ပါဘူးနော်လက်တူပါဦးဇော်တော့ကျောင်းဆရာဒိုင်ခုံနဲ့ဖြီတာကိုနည်းနည်းလေးသောရကတက်တာမြင်ရတယ်ဗျာကျောင်းဆရာစာပေဝေးဝါးတာမြင်ရတယ်ဗျာနော်မတူးလိုက်ပါပဲဗျာเจ๋งวินเซว่ะเปียเนาะแล้วตู้ว่ะเปียแล้วตู้ว่ะเปียมันก็แล้วตู้ว่ะตัวเนี้ยกระน่าลาลานะค้านาลาอยู่กระน่าลาลานะมันไปอยู่ล่ะมันค้านาลาอยู่เฮ้ยเอ๊ะอู้เปียงว่าတော့ค้าดิไม่คันไหนတော့โหลแหละตู้ตะเบ้เนี่ยတပတ်တော်စင်ကားလိုက်ပါလူချိန်လိုက်ပါပြီဗျာနော်တော်တရားတော့ငကားတွေထိုးတော့ပါခင်ဗျဟေးအော်ပါလေဗျာကျောင်းကျားတစ်လုံးနောက်စီးကနေဆွဲကန်သွားပြီဗျာနော်ဒီမှာကတော့နောက်ကနေရေပါမဆန်းမှာပါအလဲစီတို့ပုံစံမျိုးအကြောင်းဆရာဆွဲကန်သွားတာမြင်ရတယ်ဗျာနော်အားရဓာကြီးကဓာကြီးဓာကြီးကိုလည်းဘောပဲဗျာဟေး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 ဆိုရအကြောင်းကြီးရဲ့ဖယ်ကြီးကြိုးစားမှုကျလုံးကနေပြီးတော့မြန်မာတမတ်တက်လက်ရရှိသွားပါတယ်ဗျာဟုတ်ပါလားဗျာအကြောင်းကြာနော်ဘူပဲလေးဝင်းထဲကိုချိန်ပြီးတဖန်ခံလိုက်တဲ့အလုံးကရပါတယ်ဆိုပါပြီဘာဖန်လာလဲစိတ်ကပါလေစိတ်ကပါလေဘာသာတော့ဘယ်သူမှစနေနိုင်မရှိရဘူးဗျာဓာကြီးလည်းဘောပဲဗျာဓာကြီးဟာဓာကြီးကလာပြီးတော့ဘောကဘောမှလာလေဓာကြီးလည်းဘောပဲဗျာအကွာလည်းဘောပဲလို့ဓာကြီးကပြောတယ်လို့ဗျာမင်းတို့ချိန်ရတယ်ခတ်တင်တယ်ဟိုပဲလေးကန်းနေကန်းနေဗျာကောင်းပါလေဗျာဒီကတော့ဆယ်ကြီးကိုမမိရဘူးနော်ဟောကောင်ဘာမှမရဘူးဒီဟောတဲ့ကောင်ဒီလေးဒါမျိုးကိုတို့ကတွေ့ရပါခင်ဗျာဟုတ်ကဲ့11တွဲပါမ11တွဲပါဟောဒီ
笑我哋啲食噶嘛啲。好嘞，搞嘞。呀。买猪啊嘛边，买搞了，你那边呢？啊，这里啊，你不如过来买点来了。加一把面呢，加一把面呢。好嘞，大哥，加美女啊！你要4万设备给我呢？到最后不要被把这要，你们要卖的要。哎呀，没有靠的，没有没有。哎，好。要表白吧，要五六万的，啊，都是手机拿的。买猪啊嘛表。哇！刚才过年就弄完了，新穿完了，你呀比表，再见嘛你嘛，买十多买十多买最多一表，穿十多买，买嘛十多买。喂。好吧耶，我叫喵喵一回吧这边喏。帮你去擦边。都是给我搞那把关喏，都是给我搞那把咋地啊？啊，那要弄咯，是要这边边谁来的呀？哎嘞，你是啥子头子？你做嘞，叫别人说话的。你不要搞吧，你们啊。对，不要弄。叫别人做嘞。啥子盘金的龙啊，身上多少的叫？还有，光手嘞，火力更快，是连麦给我背来吧，有呀？十里麦，十点麦吧。看，十里麦，你们十点麦吧，不要。刚来一下，我爱龙家，爱龙家，刚一下我。快。麦，来吧，快嘛。帮我点啥屁股啊？啊！哎呦，还一样了。啊！没一样的。啊，你话白鸡啊，龙龙阿鸡吧的话。啊，该的。过来点啥屁股啊？没了嘛，够了，够了。啊！过来点啥屁股啊？两串的吧，瓜。我搞两包包浆，喏。过来啥屁股啊？八的哦，知道搞嘛这边喏。别理干他的，帮忙那边，别理来皮干他那边，喏。买多少块嘛边？我这边面板这边乱要，要咋要？面板这边乱，我们拍的。哇嘞！帮忙的话。啊，明年来讲话了，别弄，说搞嘛去。好。变个美丽。啊，过来变你来点，
ောင်းပါလေဗျာကောင်းပါလေမတူပွိုင်ပါဗျာကောင်းစားလို့ကလဲခိုင်းရဲ့လိုအပ်နေတဲ့တမတ်ကိုတဲတန်ကိုတားစီပိတ်ဆို့ထားတယ်ဗျာနော်ပါပါဘူးဗျာညီမပါပါဘူးသူကောင်းပြီစပစ်တယ်ဒီလောက်ကောင်းတာတော့ကောင်းတော့ဒီကောင်းလေးပြည့်တာတင်ဘောရကြမင်းကြည့်ပါအောင်ကွာတင်ဘောတွေကကြည့်ရကောင်းပါလေကွာတော်တော်ကိုကောင်းနေလဲမညံ့ပါဘူးကွာဂျာကြီးကညီလေးကိုကြည့်လို့နောက်မရပါဘူးဒီလိုလုံးတောင်းပါပါရဲ့နော်ကိုကောင်းနေလဲမညံ့ပါဘူးညာနော်ဆေးပါနဲ့လို့အဲ့တို့ဂျာကြီးဂျာကြီးစဲဂျာကြီးဂျာကြီးစဲလို့ဂျာကြီးဂျာကြီးကိုဝိုင်းတီးကွာဝိုင်းတီးနေပြီလားကောင်းပါလေကွာအဲ့လိုကောင်းပါလေကွာကွင်းလေကနေကန်သွားတာပါနော်အဲ့လိုတင်ရင်းကြံသွားတာကွင်းလေမှာကြံနေတာကိုပဲလေလိုက်တိုးပြီးတော့အပေါ်ရောက်တော့ခုံပြီးတော့ကန်သွားတယ်ဗျာဟေးကောင်းပြီဟေးဟာရက်ကညာဆိုးတာပေါင်ကြီးကဖျားလိုက်တာကြည့်မိုးပေါ်ရောက်သွားတယ်ကြည့်ပေါင်ကြီးကဖျားလိုက်တာမိုးပေါ်ရောက်သွားတယ်ကြည့်တကယ်ပဲတောင်းပါလေပြီးတယ်ပြီးတယ်ညို့ညို့ပဲနိုင်သွားပါတယ်ကောင်းပါလေကွာဟိုဘက်ကကောင်းတာဒါတော့နည်းပင်ပွင့်ပွင့်ပဲပါဒီဘက်ကလည်းရားတော့လုံနေရပဲဗျအမျိုးမျိုးလုံနေရပဲเนาะညီကိုเนาะမရတာတော့ကျွန်တော်တို့လက်ခံပါဗျဘာမှမပေါ်ရဲနော်ဘာမှမပေါ်ရဲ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 လောလာလောလာသားလေးနည်းနည်းတော့ကွာချက်တော့နည်းနည်းโอ้แกปไวเอาเนี่ยซ้ําอ่ะอ่ะကျင်တာကွာအဲ့လုံးနော်ကျွန်တော်တို့လိုက်သမားတွေလိုက်လွင့်နေတဲ့ဖုံးနေတာအထိကိုချင်းကဆင်ထွက်လာတာကိုကျော်မင်းသူလိုက်ပြီးတော့ဘုံနဲ့ပြန်လိုက်တင်ပါလေဗျာနော်ပြန်လိုက်တင်တာကိုဘယ်လေးရလဲနည်းနည်းပါသွားတော့ရားတော့တော့လိုက်ဆွဲကန်တာပဲဗျာနော်ခိုင်းရတော်တော်ကိုပေါင်းနေဗျာနော်ခိုင်းရဘယ်လေးကန်ရင်းကိုလုံးဝကိုရှေ့တိုးဆယ်ပြီးတော့ပြန်ကန်ချသွားရဗျာနော်ကတော့ကျိုးနေကားလေးစက်နေတော့တွေ့နေရပါတယ်ဗျာ။ကောင်းပဲတယ်ကောင်းပဲကောင်းပဲ။ကောင်းပဲတယ်ကောင်းပဲကောင်းပဲတော့။ကောင်းပဲကောင်းပဲတယ်ဒီမှာကောင်းပွဲ။ဟောဒီဘုရားနဲ့ရခါတော့ဒီမှာကြားပြီးတော့ဒီလိုတော့ဒီမှာကိုယ်ကတော့ဘယ်ရနေလဲ။တော်တော်ပါတယ်မတတ်ပါဘူး။တော်တယ်ပွိုင်ပါလား။နားမြန်ပါဆရာလေးဥပွဲမွေးရ။ကောင်းပါပြီလေ။အာကဲဥစုံတော့ဒီစင်းပြီးတော့အမှတ်15မှတ်12မှတ်နဲ့ခိုင်းရနေပြီးတော့ဘုံလီပွဲကိုခံမှန်ပြီးတော့ဒီနေ့ပွဲအတွက်ဒုတိယပွဲကိုနှစ်ပွဲမြောက်အနိုင်ရရှိသွားပါလေဗျာနော်ကောင်းပါလေဗျာကိုမြန်မာတွေလည်းကောင်းပါဗျာเนาะမကောင်းတာမဟုတ်ပါဘူးเนาะကောင်းပါလေဗျာကောင်းပါလေဗျာเนาะတော်ကောင်းပါလေကဲဒီနေ့ကတော့ပထမနေ့ကတော့အပွင့်မလာခဲ့ဘူးညီကိုလို့ရေနင်းနေကိုစောချင်တခါလဲစောမယ်တဲ့နင်းနေကိုလားကြီးကျော်လို့လာမယ်ကြီးကျော်တော့ပြန်သွားပြီတဲ့အခုနနှုတ်ဆက်သွားတယ်ပြန်ပြီတဲ့အဲ့လိုပြောသွားတယ်ကိုအချင်းတို့ကြီးကျော်တော့အဲ့လိုပြောသွားတယ်အေးလာတော့ဟောကပေါ်တယ်
ว่านิดๆพอพี่ล่ะเอ๊ะนิดๆพอไม่ผิดหรอกอูยไม่ป่วยจ้ะไม่ฉะบ่เอาตัวไปอ่ะเย็นว่ะโดนย่นมากได้ด้วยมันโดนย่นโทษดิปีนได้เลยชินเลยเนาะพูดออกมาเป็นพูดเหรออืมตัวก็ตลอดย่นแล้วก็พูดได้ก่อนแล้วก็เทนได้ตัวกูก่อนเนาะก็พูดตัวเดี๋ยวพี่ดูได้ไงวะนี่เดียวมั้ยฮะนี่เดียวมั้ยจะเบื่อจังดิลูกเหรอเลยกูไปกันว่าเอามาดิผิดเลยลูกเหรอเลยเอามาผิดเลยฮัลโหลแกจังเนี่ยป่วยอ่ะတော့အစိနဲ့ဘက်ကိုပြန်လွှားလေးရနေပြီးတော့นิดๆไปท่าได้กางอุลีบ้วยบาเปียดีบ้วยมาတော့เมม่าดิกုံมะล่ะลูกอะแช่ต้องจี้อ่ะมั้ยญีโกโดยเมม่าดิอึนเปียมะล่ะเมม่าดิตะกုံอုံมะล่ะဆိုတော့เราတို့ส่องจี้อ่ะมาบ่ญีโกโดยบ้วยจี้ล่ะบ้วยจี้ล่ะนิดๆบ้วยจี้อ่ะกုံกางกางอุลีกางอุลีฮะกินแล้วဟုတ်တယ်ဗျအစေဘက်တော်တော်ကောင်းပါလေဗျเนาะဒါကတော့ကောင်းတော့ကောင်းတယ်ပြောမယ်တို့နိုင်ငံစကေးရတော်တော်ကိုနော်အခြေခံစကေးတွေရတော်တော်ကိုကောင်းမွန်ပါလေဗျာနော်ကဲကျွန်တော်လည်းညောင်းနေပြီမို့လိုက်ခဏရန်သားမယ်ညီကိုတို့ရေအားလုံးကျေးဇူးပါဗျာနော်ပြန်လာဖို့ရကျွန်တော်ကြိုက်တယ်ဗျာပြန်လာဖို့ရကျွန်တော်ကြိုက်တယ်ပုံရင်ပြောလို့ရှိရင်